Hello. Aku you are first up in the foundation go Revlon ga thot de aku naw song thot de waterproof color stay ga ni pyo cream type ကိုယူရအောင်ပြပေးခြင်းပါတယ်။အဲ့ cream type ကဘာကောင်းလဲဆိုတော့လိမ့်နေတဲ့အချိန်မှာယူရမျက်နှာတစ်ပြင်တော့လက်နဲ့ပုတ်ပေးပြီးတော့မျက်နှာတစ်ပြင်တော့အသားထဲဝင်သွားအောင်လိမ့်နေတဲ့အချိန်မှာပဲမျက်နှာလေးကဣပြီးတော့လုံးဝညင်ညက်တဲ့ညံ့ညက်ဟိုညံ့ညောတဲ့ရတာကိုခံစားရမှာပါ။အဲ့ cream type မှာဘာပါလဲဆိုတော့ SPF 20 ဘာလို့တော့ကြောင့်မို့နေလောင်တာအထူးပဲကောက်ွယ်ပေးပါတယ်။ကြံဖြစ်တော့တော့ကြောင့်မို့ဒီ cream type သုံးပေးခြင်းအပြင်ယူရ SPF 20လည်းပါတယ် waterproof လည်းဖြစ်တော့ကြောင့်မို့မျက်နှာကိုတနေ့ကို24 hour ခံမှာဖြစ်ခံစီမှာဖြစ်ပါတယ်။အဲ cream type ကို foundation အနေနဲ့သုံးပြီးရခါကြလို့ရှင်တော့ two way နဲ့ powder ကို secondary အနေနဲ့ကြိုက်သလိုလိုအပ်တဲ့ကြိုက်နှစ်သက်ရ brown ကိုကြိုက်သလိုသုံးပေးနိုင်ပါတယ်။အခု second step အနေနဲ့ယူရ eyebrow shape ပုံစံမျိုးတွေကိုယူရပြင်ပြပေးပါမယ်။အခုယူရသုံးတဲ့ပစ္စည်းနှစ်မျိုးရှိပါတယ် top plus နဲ့ LA color ပဲဖြစ်ပါတယ်။ top plus ကိုယူရဘာကြောင့်သုံးရလဲဆိုတော့ယူရအခုတကြံအတွက်ဖြစ်တဲ့ကြောင့်တကြံဆိုတဲ့အခါကြောင့်မလို့ waterproof ဖြစ်စီဖြစ်ဖို့အတွက် UR top plus ကိုသုံးပေးရခြင်းဖြစ်ပါတယ်။ဆိုတော့ top plus က liquid type လည်းဖြစ်တယ်။နောက်ပြီးတော့ရေဆိုးလည်းခံတယ်။နောက်ပြီးတော့ UR ဆွဲတဲ့အခါမှာလိုလိုဆွဲလို့ရတဲ့ကြောင့်မလို့ detail လည်းဖြစ်တယ်။ဆိုတော့ UR တို့ဒီလိုအပ်တဲ့ UR မျက်ခုံးပုံစံတွေကတယောက်နဲ့တယောက်မတူတဲ့အတွက်ကြောင့်မလို့မျက်ခုံးမွေးကိုလိုလို top plus နဲ့အရင်ဆုံးပုံဖော်ပေးပါ။ပုံဖော်ပေးပြီးတဲ့အခါကျတော့မှ UR သုံးတဲ့ LA color အမှုန်နဲ့ UR တို့ smooth ဖြစ်သွားအောင်လို့တချို့တွေကဟိုအရှိကိုဖျော့ရကြိုက်တဲ့ကြောင့်မလို့အမှုန်လေးနဲ့အစနေပြီးအဲ့မျက်ခုံးထိတ်ကနေစပြီးတော့ဆွဲပေးခြင်းအဖြစ်မျက်ခုံးတစ်တန်းလုံးကိုဆွဲထားလို့ဆွဲထားမှမသိအောင်ဒီဒီလေးဖြစ်ပြီး smoke လေးဖြစ်ပြီးတော့လှနေမှာဖြစ်ပါတယ်။အခု third step နဲ့ your eye shadow ခြေဝန်းခြေနည်းလေးကို your ခြေပြပေးခြင်းပါတယ်။အခုလောလောဆယ်တော့ your ဟိုခင်မားထုတ်တဲ့ပန်းခင်းရွက်ကလေးကို your ခြေပြပေးခြင်းပါတယ်။အခု fourth step နဲ့ your eyeliner သုံးတဲ့ brand လေးကိုပြပေးခြင်းပါတယ်။အဲ့ your သုံးတဲ့ eyeliner brand လေးကတော့ Melinda ဖြစ်ပါတယ်။အဲ့ brand မှာဘူးနဲ့လည်းထွက်တယ်နောက်ပြီးခဲတံနဲ့လည်းထွက်တယ်နှစ်ခုလုံးကဘယ် brand အဲ့ဒီ brand တစ်ခုရဲ့ပဲထုတ်တာပါ waterproof ဖြစ်ပါတယ်အခဲတံကြလို့ရှင်ယူရတကြံဖြစ်တော့ကြောင်မလို့သွားလေရအိတ်ဆောင်သွားလို့ရတယ်ဘူးကြတော့ယူရအိမ်ကမထွက်ခင်မှာဘူးရဲ့နေကျဲလေးဂျိုကျဲခဲတံလေးနဲ့ယူရဆွဲသွားလို့မယ်ဆိုရှင်ဒီတေးဖြစ်ပြီးတော့အပြင်မှာနေကင်းတစ်ထောက်နားရမယ်ဖြစ်ဖြစ်ခဲတံနဲ့ပြန်ဆွဲလို့ရှင်ဟိုအိတ်ဆောင်ဖြစ်နေအောင်ဆိုလို့ယူရခဲတံနဲ့နှစ်မျိုးလုံးပြပြပေးတာဖြစ်ပါတယ်ဟုတ်ပါပြီအခု fifth step အနေနဲ့ယူရမျက်နှာတစ်ခုလုံးမှာတကြံဖြစ်တဲ့အတွက်ကြောင့်မလို့အရေးကြီးဆုံးအပိုင်းကိုယူရပြပြပေးချင်ပါတယ်။ဘာလဲဆိုတော့ mascara ပဲဖြစ်ပါတယ်။ mascara ကတကြံတစ်ခုလုံးမှာယူရ makeup တွေဘယ်လောက်ပဲလိမ့်ထားလိမ့်ထား mascara တစ်ခုကျန်နေသေးလို့ရှိရင်တခြား makeup တွေကပို့လိုက်လို့ရှိရင်ပဲဖြစ်ဘယ်လောက်ပဲ waterproof လို့ပြောမျက်နှာပို့လိုက်လို့ရှိရင် makeup ကအနည်းနဲ့များပြတ်သွားနိုင်ပါတယ်။ဒါကြောင့်မလို့ mascara တစ်ခုကတော့တေချာ waterproof သုံးဖို့အတွက်ယူရအကြံပေးချင်ပါတယ်။အဲ့ brand လေးကတော့ ZAR ထုတ်တဲ့ waterproof brand ဖြစ်ပါတယ်။မျက်တောင်ရှည်လဲရှည်ရဲထူလဲထူစီရဲကော်လဲကော်ရဲပြီးတော့ waterproof လည်းဖြစ်တော့ကြောင့်မလို့အကြာကြီးခံတဲ့စလီနိုင်ခံတဲ့ cleanser မှာသုံးမချင်း mascara ခံတော့ကြာမလို့ဒီ brand လေးကိုတော့သုံးပါလို့ယူအကြံပေးချင်ပါတယ်အခု last stop အနေနဲ့ lipstick မှာ you are MAC ရထုတ်တဲ့ two color ကိုသုံးပါတယ်အဲ့ two color မှာ you are နှာခမ်းတွေကိုပန်းရောင်ဖြော်လေးနဲ့ခရမ်းရောင်အရင်ကို you are ပြထားပါတယ်ဒါပေမဲ့ you are ဖြော်လေးကိုအရင်ဆိုပြီးမှခရမ်းရောင်အရင်ကိုစိုးပါတယ်ဘာကြောင့်လဲဆိုတော့ you are နှာခမ်းအရင်ဖြော်တဲ့ခါကျမျက်နှာတစ်ခုလုံးမှာဘူးလိမ့်ထားတဲ့ makeup တွေအကုန်လုံး color ရောက်သွားမှာဆိုလို့ပြီးတော့မှယူရတော့နှာခမ်းနေအရင်အရင်ကိုတင်ပေးရခြင်းဖြစ်ပါတယ်အဲ့ခါကျမှနှာခမ်းဆိုပြီးတော့ထူထူလေးဖြစ်နေမှာဖြစ်တဲ့အတွက်ကြောင့်မို့ယူရနှစ်မျိုးယူပြီးဆိုပြတာပါအခုယူရ shadow တွေ့ရှိခဲ့ရတဲ့ပုံစံလေးနဲ့ယူရပြပြပြီးတူတူလေးကိုကြည့်ပြီးတော့ပုံသက်တွေအားလုံးနဲ့စကြံမှာစက်တက်လို့တင်းနဲ့အခုအနောက်ကိုဒီနေ့ခါနေကြပါသေးလို့ယူရဆုတောင်းပေးပါတယ် bye bye